မင်္ဂလာပါခင်ဗျာဒီမိုကရက်တစ်မြန်မာအသံရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားနေကြတာဖြစ်ပါတယ်ဒီကနေ့2021ခုနှစ်မေလ23ရက်တောက်ကြနေ့ည8နာရီအထိသတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေကိုကျွန်တော်နေစုံနိုင်ကဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအမျိုးသားရင်ကြားစီရေးနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးရေးနဲ့သမရသည့်ရဲ့မိကွန်းကိုနိုင်ငံတကာသိအောင်လှုပ်ဆောင်ဖို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Mr. Vijay Nambiya ကဦးသိန်းစိန်အစိုးရအသစ်ကိုတိုက်တွန်းခဲ့တဲ့အကြောင်းကုလသမဂ္ဂအထူးကိုယ်စားလှယ်နဲ့တွေ့ဆုံခဲ့တဲ့ Democratic Party အထွေထွေအတွင်းမှူးချုပ်ဒေါ်တန်တန်းနုကပြောဆိုပါတယ်ပါတီတွေနဲ့ဆွေးနွေးရမှာတော့သမရရဲ့မိကွန်းပေါ်အမြင်တွေနဲ့2014ခုနှစ်မှာမြန်မာနိုင်ငံအာဆီယံဥက္ကဋ္ဌဖြစ်တဲ့မဖြစ်တဲ့အမြင်တွေအဓိကထားမေးမြန်းဆွေးနွေးသွားတယ်လို့လည်းပြောဆိုပါတယ်ကုလသမဂ္ဂအထွေထွေအတွင်းမှူးချုပ်ရဲ့အထူးကိုယ်စားလှယ် Mr. Vijay Nambiya နဲ့ဒီမိုကရေစီမာမိတ်ပါတီစစ်တပ်ပါတီကခေါင်းဆောင်တွေတွေ့ဆုံပွဲကိုရန်ကုန်ကံတော်ကြီးဆောင်က UNDP ရုံးမှာမေလ23ရက်နေ့မနေ့17နာရီခွဲကပြုလုပ်ခဲ့တာဖြစ်ပါတယ်ပါတီတွေဘက်ကအမျိုးသားရင်ကြားစီရေးကိစ္စအစိုးရကအမြန်ဆောင်ရွက်ဖို့တိုက်တွန်းပြောကြားခဲ့တယ်လို့လည်းသိရပါပါတယ်ခင်ဗျာကုလသမဂ္ဂတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်မစ္စတာဗီဂျင်းနမ်ဘီယာဟာမြန်မာနိုင်ငံကိုမေလ17ရက်နေ့ကရောက်ရှိခဲ့ပြီးနေပြည်တော်မှာအစိုးရတည်ရဲ့နိုင်ငံခြားရေးဝန်ကြီးနဲ့ပြည်ထောင်စုဝန်ကြီးတို့နဲ့တွေ့ဆုံခဲ့ပါတယ်နောက်တစ်နေ့မှာတော့ရန်ကုန်မြို့တက္ကသိုလ်ရေးသားလမ်းကမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ရဲ့အိမ်မှာဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခဲ့ပါတယ်သူရဲ့ဒီတစ်ခေါက်ခီးစဉ်မှာအစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့ပြီးအရန်ကိုအားပြက်စရာကောင်းတဲ့ကြေညာချက်တွေကိုထုတ်ပြန်နိုင်ခဲ့တယ်လို့ပြောပါရတယ်။ဒါပေမဲ့လည်းဘာတွေဆိုတာကိုတော့တိတိကျကျပြောတာတော့မရှိပါဘူး။အေးကျွန်တော်တို့အနေနဲ့ထူးခြားမှုအသစ်တွေဖြစ်လာမယ်လို့မျှော်လင့်ပါတယ်။ဒါလည်းအစိုးရရဲ့ဆောင်ရွက်ချက်တွေပေါ်မှာမူတည်နေပါတယ်။အဲ့ဒါတော့ပြောရလို့တော့မဟုတ်ဘူးဒါပေမဲ့အပြောင်းအလဲတော့ရှိတာပေါ့နော်ဆိုတော့ပထမခါတုန်းကတော့သူဒီအစိုးရမတက်သေးဘူးဆိုတော့အိုကေဖြစ်အဓိကလာတဲ့အစိုးရအကြောင်းကိုသိနေရတာဖြစ်တယ်အဲ့ဒီအကြောင်းကိုအပြောင်းလဲနည်းနည်းဟိုကတော့ positive signal တွေနဲ့ပါလာပါလားဒီနေ့သာသာအပြောင်းအလဲရှိလို့ရှိရှင်တတိယနောက်ကရုပ်ပြီးပါတယ်။တင်းကပေါ်လာတာပဲ။ငငယ်ချင်းသားတွေလှုပ်ပြီးရဟာအရေးကြီးတယ်ဆိုတာကိုလည်းသတင်းတောက်တီကိုပြောဆွေးခဲ့ပါတယ်။ And among the နိုင်ငံတကာအတိုင်းအဝန်းကမျှော်လင့်နေတဲ့အထက်မှာအရေးကြီးတဲ့ကိစ္စတစ်ခုကတော့နိုင်ငံရေးအကျဉ်းသားတွေပြန်လွှတ်မြောက်ဖို့ပဲဖြစ်ပါတယ်။ယောက်မြူကကုလသမဂ္ဂရုံးချုပ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာလည်းကုလသမဂ္ဂရဲ့ပြောခွင့်ရသူမာတင်နာဆာကီကကုလသမဂ္ဂအတွင်းရေးမှူးချုပ်နဲ့အတွင်းမှူးချုပ်ရဲ့ကိုယ်စားလှယ်တို့ကမြန်မာနိုင်ငံကနိုင်ငံရေးအကျဉ်းသားတွေလွှတ်မြောက်ရေးကိုအစဉ်တစိုက်တောင်းဆိုနေတယ်လို့အခုအထူးကိုယ်စားလှယ်ရဲ့မြန်မာပြည်ခီးစဉ်အတွင်းမှာလည်းအစိုးရအသစ်ကိုနိုင်ငံရေးအကျဉ်းသားတွေလွှတ်မြောက်ရေးအတွက်အလေးထားပြီးတွန်းအားပေးပြောဆိုမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဒေါ်ဆန်းစုကြည်နဲ့တနအီကြာတွေ့ဆုံခဲ့ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘိုလ်လုံးမှုဆောင်အဖွဲ့ဝင်တွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။မေလ23ရက်နေ့မှာရွေးကောက်ပွဲဝင်တဲ့ပါတီခေါင်းဆောင်တို့နဲ့တွေ့ဆုံမှာဖြစ်ပြီးသူရဲ့3ရက်တာမြန်မာပြည်ခီးစဉ်ကိုအဆုံးသတ်မှာဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလမှာကုစလေအဖြစ်မြန်မာနိုင်ငံကိုရောက်ခဲ့ပူပြီးဒါဟာသူရဲ့ဒုတိယခီးစဉ်ဖြစ်ပါတယ်။ကျွန်တော်ကိုသက်ပါခင်ဗျာ။ကုလသမဂ္ဂထွေထွေတွင်မှုချုပ်မစ္စတာဘန်ကီမွန်းရဲ့မြန်မာနိုင်ငံဆိုင်ရာထူးချန်ပေးအရာရှိမစ္စတာဗီဂျင်နမ်ဘီယာဟာမြန်မာနိုင်ငံကိုတွားရောက်နေပါတယ်။သူရဲ့ခီးစဉ်အတွက်မှာဒီမိုကရေစီအင်အားစုတွေနဲ့ရောဗိုလ်ချုပ်ကြီးသိန်းစင်ဦးဆောင်နဲ့အစိုးရအဖွဲ့တွေကသူတွေနဲ့ပါတွေ့ဆုံမယ်လို့သိရှိရပါတယ်။သူရဲ့ဒီခီးစဉ်အတွက်မှာဘာတွေများထူးထူးခြားခြားဆောင်ရွက်နိုင်မလဲဆိုတာနဲ့ပတ်သက်ပြီးတော့မြန်မာရန်မုံငွေအဖွဲ့နယူးယောက်မှဦးဆောင်ညွှန်ကြားမှုဒေါက်တာတောင်ထွန်းကိုကျွန်တော်ဆက်သွယ်ပြီးမေးမြန်းထားပါရစေ။ဟုတ်ကဲ့တော့တောင်းလို့ခင်ဗျမစ္စတာနမ်ဘီယာရဲ့မြန်မာပြည်ခီးစဉ်နဲ့ပတ်သက်ပြီးတော့တည်ထားသလောက်ကိုကျွန်တော်တို့ပြပြပေးပါလားဒီကောက်ဝဖွဲ့ပြီးပြီးဆိုရတဲ့ဖွဲ့ကြီးတယ်ဟလာလွတ်တော်တွေဖွဲ့ကြီးတယ်ဆိုပေမဲ့လို့တကယ်ငါးစုအလုံးပါဝင်တဲ့ဒီမိုကရေစီအတွင်းခုပြောင်းမှုဖြစ်ဖို့ဆိုရင်ဟလာကျွန်တော်တို့ဒီနိုင်ငံအင်အားစုတွေပါဝင်တဲ့ဒီနိုင်ငံရေးလမ်းကြောင်းတစ်ခုကိုဘယ်လိုပုံဖော်မလဲလူသားပြန်တဲ့တင်းမြေကြီးကိုဘယ်လိုပြန်လဲတည်ဆောက်မလဲ
ဆိုတာဒါအရေးကြီးတဲ့ကိစ္စဖြစ်ပါတယ်ဆိုတော့ဒီအဓိကတာဝန်ကတော့ဒါမျိုးသားပြန်လည်တည်မြဲရေးအတွက်ဒါဒီလက်ရှိဖွဲ့စည်းလိုက်တဲ့အစိုးရတဲ့အနေနဲ့ကဘယ်လိုမျိုးစဉ်းစားထားချက်တွေရှိတယ်လဲပေါ့နော်အာဒါဓမ္မရာဥပိန်ဆိုင်ရဲ့မိန်ဘောပါအချက်လက်ဒီပေါ်မှာကြည့်ပြီးတော့ UN ကတစုံတရာအစိတ်ဝင်စားမှုရှိတာတော့ကျွန်တော်တို့အဲတွေ့ရတယ်အဲ့လိုမျိုးပဲအကြမ်းဒီမိုကရေစီအင်အားစုတွေတိုင်းရင်းသားအင်အားစုတွေအဒေါ်ဆန်းစုကြည်ရဲ့သဘောထားတွေကိုလည်းအသိချင်တယ်ဒီသိတဲ့အချက်လက်အခြေခံတွေပေါ်မှာဒါကုလသမဂ္ဂကနေပြီးတော့ဘလို့အညှိနှိုင်းဆောင်ရွက်ပေးနိုင်မှာလဲဆိုတာကိုအဒါလေ့လာတုံ့ပြန်ဖို့ကုလသမဂ္ဂဟာမြန်မာရေးနဲ့ပတ်သက်လို့ရှိရင်တိတ်ပြီးတော့ PPCC မလုပ်ဘူးလို့ဝေဖန်နေကြတာလည်းရှိပါတယ်ခင်ဗျဆိုတော့ဒီခီးစဉ်အတွင်းမှာရောဘာတွေများအထူးခြားခြားဖြစ်လာလိမ့်မယ်လို့ခန့်မှန်းလဲဟုတ်ကဲ့ဟိုကျွန်တော်တို့မြန်မာတော့ဒါကုလသမဂ္ဂရဲ့လုံဆောင်မှုဟာအဲ့ဒါဒီလုပ်ငန်းစဉ်တစ်ခုပေါ့နော်အစဉ်တစ်ခုပဲဒီကိစ္စနဲ့ညနေပြီးတော့ကျွန်တော်တို့တိတ်ကြီးမာတဲ့အပြောင်းအလဲတွေချက်ချင်းထွက်လာလိမ့်မယ်လို့ကျွန်တော်တို့မြင်ရတယ်ဘုဒ္ဓလည်းပဲအမှတ်တော်တော်ဗမာပြည်ရဲ့ဒီနေ့ကတည်းကမှာအလားကတ္တနာတစ်စုံလုံးကမြို့သားပြည်နယ်တင်းနဲ့ကြီးအတွက်ကလုံဆောင်ရမယ့်လုပ်ငန်းတွေရှိနေတယ်ဒီအချိန်မှာမှာကုလသမဂ္ဂအလားဆက်ပြီးတော့ပါဝင်ပတ်သက်နေဖို့လိုတယ်မစ္စတာနမ်ဘီယာဟာဒီအထွေထွေမှုချုပ်ယုံရဲ့ဥဆောင်ညွှန်ကြားမှုဖြစ်ပါတယ်အဲဒီမိုကရေစီအင်အားစုတွေတောင်းဆိုနေသလိုမြန်မာပြည်ရေးကိစ္စကိုတည်ကြဆောင်ရွက်မဲ့ကိုယ်စားလှယ်တယောက်ဘာကြောင့်မထားနိုင်သေးရလဲခင်ဗျကိစ္စတွေကနှောင့်နှေးနေတဲ့အပိုင်းကအဲကျွန်တော်တို့ဟိုဒီချက်လက်အချို့ကျွန်တော်တို့တွေ့ရတာပေါ့နော်အဲတစ်ခုကတော့ဒီကုလသမဂ္ဂကနေမြန်မာနိုင်ငံနဲ့ပတ်သက်လို့ကြားဝင်ဆောင်ရွက်တဲ့ကိစ္စကိုဒီလက်ရှိအဲဒီအာဏာကိုင်ဆွဲထားတဲ့အစိုးရဘက်ကအလိုလိုလားလားလမ်းပန်လာတဲ့အနေအထားမျိုးဆိုဟိုတိတ်မတွေ့ရသေးလို့ပါပဲကျွန်တော်မြင်တာကဒီမြန်မာအရေးကိုစိတ်ဝင်စားတဲ့မြန်မာနိုင်ငံမိတ်ဆွေများအဖွဲ့ထဲမှာမြန်မာပြည်ရေးကိစ္စကိုပေါ်ပြီးတော့အားစိတ်ခွန်စိတ်လုပ်ဖို့ဆိုတဲ့သဘောထားမျိုးရှိတယ်။အဲဒီကိုယ်စားလှယ်နဲ့ပတ်သက်လို့လည်းအကြမ်းင်းတွေသူတို့ကိုယ်စားလှယ်အနေနဲ့ဒီခံရမလဲဆိုတာတွေဆွေးနွေးနေကြတယ်။ရှိတယ်ဆိုတာကျွန်တော်နားလည်ထားပါတယ်။ Mr. Nambia ရဲ့မြန်မာပြည်ခီးစဉ်ကတော့စတင်နေပါပြီ။ဒီခီးစဉ်ရလက်ကိုတော့စောင့်ကြည့်ရမှာဖြစ်ပါတယ်။ဒါပေမဲ့စစ်ဘုတ်ချုပ်တွေရဲ့လူခွင့်ချိုးဖောက်မှုတွေကိုနိုင်ငံတကာစုံစမ်းစစ်ဆေးကော်မရှင်တရက်ဖွဲ့စည်းပြီးစုံစမ်းစစ်ဆေးမှုအတွက်အကြံပြုတိုက်တွန်းထားတဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ထုကိုယ်စားလှယ် Mr. Thomas Ohe Kontana ကတော့ပြည်ဝင်ခွင့်ဗီဇာရရှိဖို့စောင့်ဆိုင်နေစေဖြစ်ပါတယ်ခင်ဗျ။ကျွန်တော်အောင်ပါ Washington DC ကသတင်းပေးပို့နေတာပါ။ကုလသမဂ္ဂထွေထွေတွဲမှုချုပ်ရဲ့ထူးအကြံပေးပုဂ္ဂိုလ်မစ္စတာဗီဂျေနမ်ဘီယာနဲ့မြမဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်တို့မနေ့ကမေလ12ရက်နေ့မှာဒေါ်ဆန်းစုကြည်ရဲ့နေအိမ်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ဒီလိုအတွေ့အကြုံမှုတွေတော့ဒီနိုင်ငံရေးအကြောင်းအရာတွေကတော့ဖြစ်ဖို့ဆိုတာတော့ပြောလို့ရမှာမဟုတ်ပါဘူးဒါပေမဲ့လည်းဘာပဲဖြစ်ဖြစ်ဒီကုလသမဂ္ဂအနေနဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့ဆိုတော့ဒါသိလို့သားတယ်။မြန်မာနိုင်ငံမှာလည်းတိုးတက်မှုရှိသိရှိကြတယ်ပေါ့နော်။အထူးဖြင့်ဆိုလို့ရှိရင်ဒီဘက်ကနေပြောရရင်နိုင်ငံရေးအကျဉ်းသားတွေပြည်ထောင်ရေးကိစ္စကိုပြောပါတယ်။အဲ့ဒါကိုဒီစဉ်းစားပြရတဲ့ကိစ္စကိုလည်းပြောခဲ့ပါတယ်ဆိုပါတယ်။ဆွေးနွေးပွဲမှာဒေါ်ဆန်းစုကြည်နဲ့အတူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြပါတယ်။ So our cooperation quite to say that the ဒေါ်ဆန်းစုကြည်နဲ့ကျေချုပ်ကလွတ်မြောက်လာကစားမှာတစ်ချိန်တွေ့ဆုံခဲ့ဘူးတာကြောင့်ဒီတစ်ခေါက်မစ္စတာနမ်ဘီယာနဲ့ဒေါ်ဆန်းစုကြည်တို့တွေ့ဆုံမှုဟာဒုတိယအချိန်တွေ့ဆုံမှုလည်းဖြစ်ပါတယ်။ဘာလို့ကချမ်းမှုကြီးရှိတယ်ဆိုတော့သူကစောစောပြောနေပေါ့နော်အခုကအရသာဆိုရဖြစ်တဲ့နေတယ်ဆိုတော့သူကပို့ပြီးတော့မျှော်လင့်ချက်ရှိနိုင်မလားဆိုတာကိုစဉ်းစားတာပေါ့အဲဒါဘာမျှော်လင့်နိုင်မလဲဆိုတော့အဲဒီစနေနေ့အဓိကသူပြောတာကတော့နိုင်ငံရေးဘက်ကရောအခွင့်အရေးဘက်ကရောလူသားချင်းစာနာရေးဘက်ကရောဒီသုံးချက်မှနေပြီးတော့ဒီမှာနေတာကြိုးတဲ့အောင်လုပ်ဖို့ဆိုတာပြောတာ
ကုလသမဂ္ဂထွေထွေတွဲမှုချုပ်ရဲ့ထူးအကြံပေးပုဂ္ဂိုလ်မစ္စတာဘီဂျေနမ်ဘီယာအနေနဲ့မြန်မာနိုင်ငံခီးစဉ်အတွင်းနေပြည်တော်အသွားရောက်ပြီးမြန်မာအစိုးရအဖွဲ့ရဲ့နိုင်ငံခြားရေးဝန်ကြီးပြည်ထောင်ရေးဝန်ကြီးတို့နဲ့လည်းတွေ့ဆုံခဲ့ပါသေးတယ် ကုလသမဂ္ဂထွေထွေတွင်ရေးမှုပါလိုက်တဲ့စာရဲအတိုင်းအဓိကကျတဲ့အချက်တချို့ကိုကောင်းလို့ပြောပြမယ်ဆိုရင်ရွေးကောက်ပွဲကိုနိုင်ငံရေးအခြေအနေတိုးတက်မှုသာမကပဲလူ့အခွင့်အရေးအခြေအနေတွေကိုပါတိုးတက်အောင်တပါးတည်းလုပ်သွားဖို့ပါနိုင်ငံတကာကလည်းမျှော်လင့်ခြင်းနဲ့စိတ်ဝင်စားသိကျင်နေကြပြီဒီနေရာမှာလည်းအရေးကြီးဆုံးဖြစ်တဲ့အချက်ကတော့နိုင်ငံရေးအကျဉ်းသားတွေကိုဘယ်တော့လွတ်မလဲဆိုတာဖြစ်
Tujamu Ninearo, Mr. Nambia Net, on Sansu Giro, Twiso Mugu, Soya by the Dinzarima, Popia get our website. Mr. Nambia Nine, Yoga Wema Wenyoshim Banget, Muda Democracy in Azu Party, and the F. Apawin, Nangae Party, Sebadi Nele, Twiso Mushi Jang, Tishia Varekamia, Geno City Job Pare. Yangon time Yauklapa Mune, Tunana Lamoma Shide, Mahachin Tisashin, Payaji, Gopaka Okota, Utim Yaha, Payabiga Nain Chanwenigo, Change of Peshanibare. Chano Majin Tisashin, Payana Ma, Chano Nire Pizu Rutiaba, no Chano Diniani, Chano Timbaji Marekamia, Uchano Majin Tisayan Payayan, Vido through Tamatari, Me Taita, Time Melopene, Uchano Chansu, Chola, Vivo, no Chano Na. I be the root, you know, Nama need it. I couldn't have done media, Golo Semichanda, Vene, Golo Sessia, Toga, Yanivare, no. Now we are any way through a day. I margin this as in Piai, Kobaga, Luji Utimian, if you know, any day, no, whoever I like you, whoever I come out. Matana senior, wherever, any Miburi be. No, two words, you know, my general, my young solution, any pet. ဖြတ်ခိုင်းမယ်ပေါ့เนาะသူကနိုင်ငံတော်အမိန့်နဲ့သူကဖြတ်ခိုင်းမယ်လို့ပြောပါတယ်။နောက်ဖြတ်ခိုင်းတဲ့အခါကျရင်မင်းတို့တပြားတစ်ချက်မှမရဘူးလို့ပြောပါတယ်။အဲ့တော့ကြောက်လန့်ပြီးတော့ရောင်းတဲ့အိမ်ကြီးလည်းရောင်းသွားကြပါတယ်ခင်ဗျာเนาะအကျိုးဆိုလို့ရှင်နားမလည်မသိပဲနဲ့ရောင်းသွားကြပါတယ်။အခုဆိုလို့ရှင်သူ့ရဲ့သူတို့နိုင်ငံတော်ချမှတ်ပေးထားတဲ့เนาะမြေတိုင်းတာတိုင်းသူတို့မတိုင်း
ပြီးတော့ပေါ့အိမ်သားတွေကပါပြီးတော့တခါလေရည်တွေမြုပ်ကျွန်တော်တို့အိမ်သားတွေမှာတဲတွေဖို့မောင်းချနော်သူတို့အကုန်လုံးမောင်းချနေပါတယ်နော်ဖရားပိုင်မျိုးကိုနားပါစစ်စိုးရကအာနာမလွဲခင်ရက်ပိုင်းမှာပဲလူနေအိမ်နေနဲ့စီးချတတ်မှတ်ပေးထားပြီးဖြစ်ပါတယ်ကျွန်တော်တို့တိုင်းအေဂျင့်တာရဲ့နေဖွံ့ဖြိုးရေးကောင်စီကနေပြီးတော့နော်ကျွန်တော်တို့ဒီလူနေအိမ်အဆောက်အဦးတွေပေါ့နော်လူနေအိမ်ယာတွေကိုတာသနာ
ပြီးတော့2024မေလ19ရက်နေ့မှာရန်ကုန်တိုင်းရတဝယ်မွေရေမွေအောင်တိုင်းကိုယ်တိုင်းเนาะအမိစာထုတ်ထားပါတယ်အဲ့ဒါကိုဘုရားကောဘကလူကြီးဥတီမြနေပြီးတော့เนาะသူထင်ရဆိုင်ပြီးတော့ကျွန်တော်တို့သူထင်ရဆိုင်ပြီးလုပ်နေပါတယ်ခင်ဗျာဆက်ပြီးတော့မရတဲ့မျိုးကျွန်တော်အိမ်တွေကိုခြံစည်းတွေခတ်အတင်းဝင်ရောက်သူ့ရဲ့လူတွေကိုလားအတင်းဝင်သူ့အတင်းဝင်ဆွလုတ်ခိုင်းနေပါတယ်အဲ့အတွက်ကြောင့် တို့သူထင်ရဆိုင်တာကိုကျွန်တော်တို့ရဲ့အဲ့ဒီနာမှာနေတဲ့ပြည်သူလူတွေကလေးစိတ်မိခံနေရပါတယ်ခင်ဗျာအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့လေးစိတ်ခံနေတာကိုလာရောက်ပြီးတော့နိုင်ငံတော်အကြီးကဲသမ္မတကြီးနေတကွာနော်နိုင်ငံတော်အကြီးအမားလာရောက်ပြီးတော့အမြန်ဆုံးလာရောက်ကြီးရှုပြီးတော့ကျွန်တော်တို့အရေးယူဆောင်ရွက်ပေးပါရန်ကျွန်တော်ဒီနေရာနေပြီးတော့ပြောကြပါတယ်ခင်ဗျာတကယ်တော့လူနေအိမ်က
ကျွန်တော်မောင်တူပါအစ်စင်ထောင်မှာကျင်းကြခံရတဲ့အရှင်စန္ဒာဒီကခေါ်ကိုညင်ကြီးတွေဟာထောင်ထဲရပိုင်ခွင့်တွေကိုတောင်းဆိုမှုအတွက်အခုအခါတိုက်ပိတ်ခံထားရပါတယ်အဲ့မှာထောင်တွင်ဆေးရုံတက်နေတဲ့အချိန်မှာအဲ့ဆေးရုံကနေကုသခွင့်ပြပြဝဝမရရှိဘူးဆိုပြီးတော့သူကဆန္ဒပြမှုပြောတယ်ဆန္ဒပြတဲ့အခါမှာသူ့ရဲ့ရပိုင်ခွင့်အခွင့်အရေးထောင်တွင်အခွင့်အရေးတွေတောင်းတယ်တောင်းတဲ့အခါကျထောင်တွင်အခွင့်အရေးတွေမပေးတဲ့အခါကျတော့သူ့ကိုမတောင်းရမလားဆိုပြီးတော့သူ့ကိုဟိုတိုက်ပိတ်ခံလိုက်ရတယ်အရှင်စန္ဒာဒီကဟာပြီးခဲ့တဲ့2009ခုနှစ်ကအမေရိကန်နိုင်ငံသား
မစ္စတာဂျိုနက်ဒွန်ရဲ့ပသက်ပြီးအမှုရဆိုင်တွေရတဲ့ဒေါက်ဆာစုကြည်ယုံကြည်တဲ့တရင်တော်မေးရကနေဖန်ခံခဲ့ရသူဖြစ်ပါတယ်အခုခါထောင်ဒင်းနေဆက်ခံရပြီးရရှိခဲ့တဲ့ဦးကျရောဂါဝေဒနာကိုပြင်းထန်ခံစားနေရကြောင်းသိရပါတယ်အဲဒါကြောင့်ရှင်စနာဒီကပေါ်ချထားတဲ့တန်ခတ်ပိတ်ဆို့မှုတွေကိုလျှော့ပြီးအပြင်ကိုကျဉ်းကျဉ်းမာမာနဲ့ပြန်လွတ်လာနိုင်ဖို့မြန်မာရဟန်းတော်များဖွဲ့
ကျွန်တော်တို့ရဲ့ဒီကုသခွင့်ကိုလွယ်လွယ်တကူရပြီမယ်လို့နိုင်ငံအကျဉ်းသားတယောက်စစ်ကုသဖို့ဆိုရင်အစဉ်စဉ်တင်ပြနေရတာနဲ့လေကိုပြောခါကျွမ်းတဲ့အဆင့်ကိုရောက်သွားတာလူပေါင်းမနေတော့ပါဘူးခုဥစဉ်ကလည်းမကြခင်လွတ်တော်မှာပါသူကကျမ်းမြမ်းမှန်မှန်နဲ့အပြင်လောကကိုသူကကျမ်းမြမ်းမှန်မှန်တော့မှပြန်ရောက်ပါမလားမသိပါဘူးဒါကြောင့်မလို့ဒီဥစဉ်ပုံမှာကြာရောက်နေတဲ့ဒီလိုဖြစ်စဉ်
ဦးစင်းနေတောင်းဆိုပါတယ်အခုလိုလူခွင့်ရေးချုပ်ဖောက်ခံရတဲ့အခြေအနေမျိုးတွေကိုနိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ကကုလသမဂ္ဂအပါအဝင်နိုင်ငံတကာကသိအောင်တင်ပြသွားမယ်လို့ဆိုပါတယ်ဒီနိုင်ငံရေးအကျဉ်းသားလေးရဲ့နှိမ့်ဆက်ခံရတဲ့အခြေအနေမျိုးလေးလူ့ကိုယ်ရေးချုပ်ပေါက်ခံရတဲ့အခြေအနေမျိုးလေးကိုတော့ ABB အနေနဲ့ဒီတက်နေသလောက်နိုင်ငံတကာလေးနိုင်ငံတကာလူ့အဖွဲ့အစည်းလေးဒီကုလသမဂ္ဂအပါအဝင်အစိုးရလေးကိုကျွန်တော်တို့ဒီအခြေအနေတပြေးညီကျွန်တော်တို့တင်ပြတောင်းဆိုသွားဖို့ရှိပါတယ်ကျွန်တော်အောက်ဆုံးထိုက်သတင်းပေးပို့ခဲ့တာပါမြမလေသမားလုတ်သမားတမကကြီးထောင်ရေးကျိုးပန်းခဲ့သူတူဖြစ်တယ်မွန်တင်ရွှေခေါ်ဥတင်ရွှေကွယ်လွန်ခြင်းတလပြည့်အောင်းမေပွဲအခမ်းအနားတစ်ခုကိုရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်ဥတင်ကြီးမှာဆောင်ရွက်ရေးခမ်းအနားမှုဖြင့်ကျမတို့ဝိမြင့်တန်းကဆောင်ရွက်မှာဖြစ်ပါတယ်အစီအစဉ်6ခုနဲ့ကျမတို့ခမ်းအနားစီစဉ်မှုကျင်းပမှာဖြစ်ပါတယ်စီစဉ်တဲ့အခမ်းအနားခုနှစ်ကြောင်းကျင်းပခြင်းရွှေပြည်သာမြို့နယ်အမှတ်30ရပ်ကွက်ကိုခိုင်လန်းနေမှာကျင်းပခဲ့တာလည်းဖြစ်တာပါအဖေကတုတ်တော်တနာလို့မြစ်တာထားပြီးဆက်ကြဝလာတစ်ခုလုံးကိုတိန်ကြုံလို့အောင်မြင်စေခြင်းနဲ့အဖေဘူတင်ရွှေဟာရွှေပြည်သာမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မြို့နယ်စီအဖွဲ့ဝင်တဦးလည်းဖြစ်ပါတယ်1998ခုနှစ်မှာအဖမ်းခံခဲ့ရပြီး2002ခုနှစ်အထိ6နှစ်အကျဉ်းကျခဲ့ရတဲ့နိုင်ငံရေးအကျဉ်းသားဟောင်းတဦးလည်းဖြစ်ပါတယ်မြမပြည့်ရဲ့အခြေခံလူတန်းစားတွေဖြစ်ကြတဲ့အလုသမားလေသမားတွေအတွက်သမဂ္ဂရီဖြစ်ပေါ်လာစေရေးကြိုးပမ်းနေတုန်းအခုနှစ်ဧပြီလ10ရက်နေ့မှာဦးတင်ရွှေအသက်80ဟာကွယ်လွန်သွားခဲ့ရတာဖြစ်ပါတယ်ကျွန်တော်မောင်တူပါကင်းကြီးပြည်နယ်ဖားပေါ်ခရိုင်လူသောမြင့်နယ်အတွင်းမှာရှိတဲ့ကျေးရွာ138ရွာကလူကြီး9000ကျော်လောက်တားနဲ့ရိတ်ကအခက်ခဲဖြစ်နေရတယ်လို့ကရင်လူခွင့်ရေးဖွဲ့ကဒီလာသမ်းမိုင်းကအစီအခံစာတစ်စောင်ထုတ်ပြန်လိုက်ပါတယ်ဒီဘာသာရအတန်းနဲ့ဆိုသူတို့အခုရသူတို့ကခွင့်ရခြင်းမှာဘယ်လိုပါမလဲနိုင်ငံကဖွဲ့စည်းရတော့တော့ဒေါ်နယ်ဖွဲ့စည်းရတော့တော့ဒီလူခွေရဖွဲ့စည်းရတော့တော့လူခွေရတို့တဲ့ကမ္ဘောလားလူခွေရကိုလေးစားလက်နာဆိုရင်ဒီလူရခုညစ်တဲ့နော်ဒီလူတွေကလေးထားပြီးတော့ခုညစ်တဲ့ပြတော့အစည်းအဝေးကစားပေါ်ရတဲ့တော့ဒီပြုမနေငါကဖက်စီလက်ပေါ်တဲ့နော်တော့ကိုလူခွေရဖက်စီနော်အတူတူပြရတော့ပြုမနဲ့အတော်နဲ့ပေါ့နော်ဟိုအခုညီရလို့ရညာဆိုရဲဟိုကျွန်တော်တင်တဲ့ဒီတော်နဲ့ပေါ်တယ်ကျွန်တော်ပေါ်တယ်ဟောဘခုဖော်လို့သူစီလာတာဒါကြီးတော့ဟာမကျော်ဘူးကျွန်တော်မှရှိရတာအဲ့ဒါသူတို့လာပြီးချက်ကြည့်လိုက်တာကျွန်တော်မိသားစုတွေမလုံလောက်နိုင်တော့ဘူးဗျာပတ်စံကလည်းဝယ်စားဖို့မရှိခက်ခဲပါတယ်လို့စပယ်ကြီးဖောက်ခံရတဲ့နေရာကိုပြန်လာပြီးကောင်းရင်ပြပြနေရပါထိုးစစ်ခြင်းနဲ့ဒေတာကထွက်ပြေးနေရတာကြောင့်စိုက်ပျိုးရေးတေချာမလုပ်နိုင်သလိုရာသီဥတုဖောက်ပြန်မှုတွေကြောင့်လည်းစိုက်ပျိုးရတာအခက်အခဲဖြစ်ကြရပါတယ်ကရင်လူခွင့်ရေးအဖွဲ့ဝင်တွေက2012ခုနှစ်ဖေဖော်ဝါရီလနဲ့မလအတွင်းမှာအစာရေစာရှားပန်းနေတဲ့အဲ့ဒီဒေတာတွေအတွင်းတရောက်လစ်လာမြင်းမြန်းခဲ့ပြီးမှတ်တမ်းတင်ကဒီအစီရင်ခံစာကိုရေးသားခဲ့တာပါအဲ့ဆက်တာကများပါတဲ့အတွက်ကြောင့်လည်းပြည်သူလူထုရတဲ့အိုမဲအိမဲတဲ့နောက်နောက်အချိန်တွေနဲ့ပုံမှန်ညပြလာတယ်။ဒါပြလို့ဆိုတော့တောင်းလိုက်ပါပဲပုံနေရတယ်။နောက်ပဲကိုအဲ့ဒီမှာဘယ်လိုလဲကိုညွာထဲမှာနေရတော့မှလည်းကိုရဲ့အလုံးဘယ်လိုလဲရာတော့လဲတော့နောက်ဖက်ဆက်တာစခန်းနဲ့နေတဲ့ခါကျတော့သူတို့ဆောင်လို့စာရတော့လေ
ဒီအချင်းနေမဲ့လူတွေမှာဒီရွာပေါ်ရွာချောင်းအချင်းဟိုဒါအကြီးတွေအများလာတဲ့ခါကျတော့လောက်စားကစားမနေရတယ်ညော့လာဟိုမှာမိသားစုတို့စုတယ်မှာတို့ရတဲ့ဘက်ပဲတို့လုံးနေတယ်အဲ့ဒီမှာမိသားစုတို့စုတော့စုပေါ်ရတဲ့ဘက်လုံးနေချင်မှာထွက်လာတဲ့စပါဟိုဟိုမိသားစုကလည်းဆက်ဒီမိသားစုကလည်းဆက်အဲ့လိုမျိုးပေါ့အဲ့လိုမျိုးဝေစားတဲ့ခါကျတော့မိသားစုအကြီးအတွက်များတဲ့ခါအဲများလာတဲ့ခါကျတော့ဘယ်လိုလဲအစားစားမလာတော့အဲ့လိုမျိုးတကယ်နာအတိအကျအကြောင်းတစ်ခုကကြတော့ဒီနေ့မှကျွန်တော်တို့ဖော်ပြဒီအစာအစာပြတ်လာမှုဖြစ်တဲ့လို့ဆိုလို့ရှိရင်ဒီ2020ရဲ့ရည်ရွယ်ချက်ဥပဖော်ပြမှုပါလားပြည်ရင်လူခွင့်ရေးအဖွဲ့ကို1992ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပြီးဆက်သွယ်ရေးခက်ခဲတဲ့ဒေသခံတွေရဲ့အခက်အခဲတွေကိုလေ့လာမှတ်တမ်းတင်ကကူညီနေတဲ့အဖွဲ့ဖြစ်ပါတယ်ကျွန်မခင်မင်းသောသတင်းပေးပို့တာပါရှင်နယူးဒီလီမြို့ဗီကတ်စ်ပူရီရပ်ကွက်မှာရှိတဲ့ရမုံနာမြမစေခန်းဟာမြမဒုက္ခသည်တွေကို2002ခုနှစ်ကတည်းကယနေ့ထိတိုင်အောင်အခမဲ့ဆေးဝါးကုသပေးနေတာဖြစ်ပါတယ်။စကိုင်းတိုင်းပလဲမဲဆန္ဒနယ်မြေအမှတ်နှစ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာတင့်ဆွေနဲ့အတူမြမတိုင်းရင်းသူဆရာမတွေကဦးဆောင်လို့ရမုံနာစေခန်းကိုကုထူကိုတဖွင့်လှစ်ပြီးဆေးဝါးကုသပေးနေတာဖြစ်ပါတယ်။လူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ကတိုင်းရင်းသားတွေအတွက်အခမဲ့စည်းကမ်းဖွင့်ထားတဲ့အတွက်ရမုံနာစည်းကမ်းကိုကူညီနိုင်မယ်လို့ RFA လွတ်လပ်တဲ့အာရှအတန်းအမေးဖြေကဏ္ဍကနေပြောဆိုလိုက်တဲ့အပေါ်ရမုံနာစည်းကမ်းဝန်ထမ်းတွေကလှိုင်လဲစွာကြိုဆိုလိုက်ကြပါတယ်လူနာတွေကိုယ်တိုင်ကသူတို့တာအသွေးလေးလူငွေလေးတွေထည့်ကြတယ်မူလူကလည်းသူတို့တတ်နိုင်လေးထည့်သွားကြတယ်နောက်တခါကူညီတဲ့ဟိုပုဂ္ဂိုလ်တွေလည်းကျွန်တော်ပြည်ပနိုင်ငံသားတွေအများဆုံးပဲဖြစ်ပါတယ်အခုနောက်ဆုံးကတော့ကျွန်တော်တို့ကောင်းဆောင်ဒေါ်ဆန်းစုကြည်ကိုယ်တိုင်ကကူညီမယ်ဆိုတော့ဒါဟာကျွန်တော်တို့ရွေချက်မှာဟိုထွတ်ထိပ်ပန်းနိုင်အောင်ရောက်သွားတယ်လို့ပြောရမှာဆိုတော့ဒီအတွက်လည်းကျွန်တော်အတမအဟိုကျင့်တ်ပါတယ်ကျင့်တ်တယ်ဆိုတာအသိမှတ်ပြုမှုကိုကျင့်တ်တာဖြစ်ပါတယ်ကျွန်တော်တို့တပြားရရဘလောက်ရရပေါ့လေဒီတဲ့ပုံရေးကြတာကအသိမှတ်ပြုမှုပါပဲအလားတွေပဲလူနာတွေကလူငွေလေးဘလောက်ထည့်ထည့်မထည့်ထည့်သူတို့ရဲ့ဟုတ်လားပြုံးချွန်သွားတဲ့မျက်နှာမြင်ရရင်ကျွန်တော်နဲ့ကျွန်တော်ဟိုဆရာမတွေအားလုံးကဝတ်သားကျင့်တ်ကြပါတယ်ခုလူတော်ဆွတ်ကိုငေးမဲ့အကြောင်းတရားလို့ဒီရမုံနာစိခန်းနေနေပေါ့နော်အရန်ချီစုတင်တယ်ကိုပြတော့လဲကျူစားမယ်ပေါ့နော်အာရဝန်တာတယ်ပေါ့တော့ဆန်းစုကြည်ရဲ့မေတ္တာကိုလည်းကျမတို့လိုချင်တယ်ကျမတို့ဇေယျမေတ္တာပို့ချင်တယ်ဒါနဲ့ပဲကျမတို့ကဒီစိခန်းမှာလုပ်တဲ့လူသမီးတွေရဲ့ကိုစားတော်စုစီကိုကျမမေတ္တာပို့တဲ့စကားပြောခဲ့ပါတယ်နေလ6ရက်နေရပါအားလုံးကကျွန်မပြောခဲ့ပါတယ်ဒေါစုကကျမတို့ကိုဘာပြန်ပြောသလဲဆိုလို့ရှိရင်ကျမတို့တွေဟာတိုင်းရင်းသားတွေအတွက်အခမဲ့ဆေးကမ်းဖွင့်ထားတယ်ဆိုလို့ရှိရင်သူရတဲ့စုတွေနဲ့ထူထောင်ထားတဲ့ကျမကြီးပညာရေးရမုံငွေကနေပြီးတော့ကူညီနိုင်မယ်ထင်တယ်လို့ပြောပါတယ်ဒီကိစ္စနဲ့ပတ်သက်ရမုံငွေအဖွဲ့တောင်းငန်းတွေကိုသူအတိပေးလိုက်ပါမယ်လို့ဆိုပါတယ်တိုင်းရင်းသားအမျိုးသမီးတွေကိုမိမိတို့ရဲ့ကဏ္ဍအနာဂတ်နိုင်ငံအတွက်အနာဂတ်ပြည်ထောင်စုအတွက်ဘလောက်အဓိကကြတယ်လဲဆိုတာကိုလည်းသူကသိစေချင်ပါတယ်။မြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့စိတ်မပြည့်စိတ်မကုန်မဲနဲ့အတူလက်တွဲပြီးတော့ကျမတို့တွေနဲ့အတူလက်တွဲပြီးသွားကြပါစို့လို့လည်းအလေးနဲ့မိတ္တရခံထားပါတယ်။မြန်မာဒုက္ခသည်2000ကျော်တဲ့အနေနဲ့အမျိုးသမီးလူနာ6300ခန့်လုံးဟာမြမုံနာစည်းကမ်းမှာလာရောက်ဆေးကုသနေကြတာဖြစ်ပါတယ်။အထူးသဖြင့်ဝေဖာချမ်းမကိစ္စကိုအထူးဆောင်ရွက်ပေးနေရမှာကလေးငယ်183ယောက်ကိုမြမုံနာစည်းကမ်းကနေဝေဖာပေးခဲ့ပြီလို့လည်းသိရပါတယ်။ကျွန်တော်ခင်မောင်လာသတင်းပို့ခဲ့တာပါ။ကျမတို့ဒီရမင်းနာစေကံမှုတော့ဆွေးနွေးနေမယ်လို့ကြားရတော့ရမှတ်ပါမယ်။ကျမတို့လည်းနှောပေးရတာပို့ပြီးတော့အားကြတဲ့ပို့ပြီးတော့လည်းလုပ်နေစစ်စစ်လက်ပြီးတော့နှောပေးသွားမယ်လို့ပကြီးဆရာမိုးကျော်သူရဲ့ဓမ္မရေးမဂ္ဂဇင်းမှာပုံလေးဖော်ပြခဲ့တဲ့ကြပြတရုပ်ဖော်ပုံများကိုပြန်လည်ခန်းစားရေးဆွဲထားတဲ့တကူရောပကြီးပြဝဲတစ်ခုကိုလောကနဲ့ပကြီးပြကဲမှာပြသနေပါတယ်။ကျွန်တော်ကအဲ့ဒီဓမ္မရေးမဂ္ဂဇင်းမှာကြပြတရုပ်ဖော်ပြီးရပြီးခဲ့တဲ့ဇွန်လ2019လောက်ပါ။အဲနောက်ဇူလိုင်ဩဂတ်စ်လို့ဆက်ရေးလာတဲ့အခါကျတော့ကျွန်တော်အဲ့ဒီတရုပ်ဖော်ပုံကြီးသူ့ဒီပုံကိုတော့စဉ်းစားအော်ဒီကတည်းကယူဆိုလို့ရှိရင်တော့တွေးနေနိုင်ပြီလားအခုကကျွန်တော်ကြားရင်တွေးနေတာအဲ့ဒီအတွေးတွေကဒီပေါ်ကပြပွဲကိုခုလ9ရက်နေ့ကနေစနေရက်နေ့ထိပြတာထားမှာဖြစ်ပြီးပကြီးကားပေါင်း40ကျော်ချိတ်ဆွဲပြတာထားပါလေဓမ္မကြီးမြေကြီးမှာသူကလည်းဆွဲလို့ပါဆက်နေဆွဲတာမဟုတ်ဘူးသူတို့လည်းကျုပ်ဘ
ူတဲ့ဦးနဲ့ရင်းနှီးနေတဲ့ခကြားဒါလေးရောကျွန်တော်ကြံရည်လေးကိုစိတ်ဝင်စားတယ်ကြံရည်အချက်ပြုတ်ကြံရည်ရတယ်ဦးရဲ့ကြံရည်ရတယ်ဓမ္မရေမဂ္ဂဇင်းဆိုပြန်ပြီးဟိုဆရာသားကြည့်ပေးတဲ့တော်လာမှုနော်ဘဝရဲ့အမောတွေဘဝရဲ့ပြဿနာဘဝရဲ့အခက်အခဲတွေဓမ္မနဲ့ဖတ်ပြီးခံစားကြည့်ပြီး modern လေးရောကြပြဆရာများရဲ့ကြပြများကိုတရုတ်ဖော်ပကြီးပုံဖြင့်ခန်းစားရေးဆွဲခဲ့တဲ့ကောက်ချောင်းတွေကိုပကြီးကားကြီးတွေဖြင့်ပြောင်းလဲဖန်တီးခဲ့တာလို့သိရပါတယ်။ဟုတ်ကဲ့တော့တရုတ်ဖော်ပြန်ပြီးရတယ်။ဟိုပုံလေးတွေမြင်ပါတယ်။သူကတော့ကြပြကိုစိတ်ဝင်စားတယ်။ကြပြဖတ်ပြီးမှသူကပုံလေးကြီးတော့ဒီတရုတ်ဖော်ပုံလေးတွေလိုက်ခဲ့တယ်။အဲအဲ့လိုမျိုးကျွန်တော်တို့ခံစားပြီးတော့တွေ့ရတယ်နော်။ဟိုဒီလောက်ဆိုရင်ကျွန်တော်စဉ်းစားနေ10လောက်ဆိုမရဘူး။အဲချော်ချော်လာတော့ဒီပြပွဲဟာဓမ္မရည်မဂ္ဂဇင်းမှာလချင်းဖော်ပြခဲ့တဲ့ကြပြတွေနဲ့အဲ့ဒီကြပြတွေအတွေ့ပကြီးဆရာမိုးကျော်သူရေးဆွဲခဲ့တဲ့တရုတ်ဖော်ပုံများကိုပါပကြီးကားတွေနဲ့အတူရှင်တွဲပြသထားတဲ့ထူးခြားတဲ့ပြပွဲတစ်ခုနဲ့ဖြစ်ပါတယ်။ကျမညိုမာသက်သတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်။ရန်ကုန်တကုံမြို့နယ်ဥဝိစာရလမ်းပေါ်မှာရှိတဲ့တမတော်ပြကန်းမှာမေလ23ရက်နေ့ကစ3ရက်ကြာပြည်တွင်းပြည်ပကုန်စည်ပြပွဲကြီးတစ်ခုပြုလုပ်နေပါတယ်။ပြည်တွင်းပြည်ပနေထိုင်မှုပစ္စည်းများနှင့်အခြားလူသုံးကုန်ပစ္စည်းအမျိုးမျိုးတင်သွင်းထုတ်လုပ်ဖြန့်ချီသူများထူးခြားစွာစူးစီးပြတာရောင်းချမိကုန်စည်ပြပွဲကြီးလို့အမည်ပေးထားတာပါ။အလားကုန်ပစ္စည်းတွေပရိဘောဂပစ္စည်းတွေအိမ်အလားစင်ပစ္စည်းတွေနဲ့စားတောက်ကုန်တွေပြတ်တာရောင်းချနေပါတယ်ဆိုင်ငံပေါင်း40ကျော်ရှိပြီးအစနေ့ဖြစ်တဲ့အတွက်မေလ23ရက်နေ့တောက်ကြနေ့မှာလာရောက်ကြည့်ရှုဝဲယူသူနေပါသေးတာကိုတွေ့ရှိရကြောင်းမှာကျွန်တော်မောင်တူပါပါခင်ဗျာအခုတစ်ပတ်အတွင်းမှာထင်ရှားတဲ့စီးပွားရေးလုပ်ငန်းရှင်လည်းဖြစ်ပြီးအမျိုးသားလွှတ်တော်မှရွေးချယ်ခံခဲ့ရတဲ့ဥခင်ရွှေကဥဆောင်ပြီးမြန်မာနိုင်ငံခီးသွွားလုပ်ငန်းဘုတ်အဖွဲ့ကိုဖွဲ့စည်းလိုက်ပါတယ်အဲ့ဒီအဖွဲ့ရဲ့အောက်မှာငကုခရှိပီးသားအဖွဲ့တွေဖြစ်တဲ့ဟိုတယ်လုပ်ငန်းရှင်များအသင်းခီးသွွားလုပ်ငန်းရှင်များအသင်းနဲ့ဈေးကွက်မြင့်တင်ရေးကော်မတီတွေအပါအဝင်မြန်မာနိုင်ငံတည်ယူပို့ဆောင်ရေးအသင်းမြန်မာနိုင်ငံပညာရေးဝန်ထမ်းများအသင်းတီရင်းခီးသွွားတည်ယူပို့ဆောင်ရေးအသင်းစသဖြင့်ဖွဲ့စည်းပွဲပါဝင်တယ်လို့ဥခင်ရွှေက DVB ကိုပြောပါရယ်ခီးသွွားလုပ်ငန်းကိုအစိုးရပိုင်းကပဲထိန်းချုပ်ပက်ကင်သွားဖို့ရမှာဖြစ်နိုင်လို့အစိုးရနဲ့ခီးသွွားလုပ်ငန်းတွေအကြမ်းမှာပေါင်းကူပေးဖို့အခုလိုမြန်မာခီးသွွားလုပ်ငန်းဘုတ်အဖွဲ့ကို NGO ဆန်းဆန်းဖွဲ့စည်းလိုက်တာလည်းဖြစ်ပါတယ်တို့ကမှသူအကန့်တတရားများနေတယ်များနေတဲ့အခါကျကျွန်တော်တို့ NGO လို့မြို့တီအဖွဲ့တစ်ဖွဲ့ထပ်ပြီးဒီတိုးစုံကိုင်းမှာဖြစ်မှာနောက်တိုင်းပြည်တက်မယ်ဆိုတာသူစရာစတာမှာis believing လေတိုင်းပြည်လာကြည့်ခိုင်းမှချက်မအောင်ကောင်းတယ်လို့ဒီတိုင်းပြောလို့မှမရပဲသူတို့လာကြည့်တော့မှအဲ့ဒီကနေပြီးတော့မှစမ်းသပ်စီပွားရေးညွှဲသွားမယ်အမိသားမျိုးရှိအောင်ခီးစွာလုပ်ငန်းကားတစ်ဆင့်စမ်းသပ်စီပွားရေးလုပ်ငန်းတွေတိုးတက်အောင်လှုပ်ဆောင်သွားမယ်ဆိုပေမဲ့ကိုစီလာတဲ့ဧည့်သည်တွေစိတ်ကျေနပ်ဖို့ဝန်ဆောင်မှုပေးရတာလွယ်လင့်တကူတော့မဟုတ်လာပါဘူးဒီအတွက်ကိုလည်းနိုင်ငံတော်ဝန်ကစားတောက်ဆိုင်ဟိုတယ်စတာတွေကဝန်ထမ်းတွေကိုသင်တန်းတွေပေးတက်ဆိုင်ရာလုပ်ငန်းတွေမှာအသက်ပညာအဆင့်တန်းတွေကိုတိုးထက်တိုးမြှင့်မှတခါကိုယ်စီမှာအဲ့ကျလာပြန်ပြီဆိုရင်လည်းလုံလောက်တဲ့ပို့ဆောင်ဆက်သွယ်ရေးနဲ့နေရာထိုင်ခင်းပေးနိုင်မှဖြစ်မယ်လို့ဥခင်ရွှေကဆက်ပြောပါတယ်ဥပမာပါအခုတနည်းစားဆိုပကမှာဆိုလို့ရှိရင်ကြီးတယ်နည်းနည်းများလိုက်တာနဲ့ကြီးတယ်နိုင်ငံခြားသားကြီးကြရမှာရှိတော့မင်းလည်းလည်းအစားစီးရမရှိတော့လို့အဲဒီကိစ္စမှာ infrastructure ရမပြည့်စုံဘူးအဲ့ဒါကြီးကျွန်တော်က concentrate လုပ်ပြီးတော့မှသူတောင်းနဲ့ပြီးပြီးတော့အဲ့ဒါကြီးပြည့်စုံအောင်ကျွန်တော်ထိုင်ရမှာသူကြီးရန်ကုန်တို့မန္တလေးတို့ဆိုရင်အခုကြီးတဲ့၅သိန်းလောက်လာရင်ဟိုကနေစရာမရှိတော့ဘူးဂျမဲနိုင်ငံတွေဆို
ခရီးသားတွေနောက်ဦးကံပေါ်ပြီးတော့နှစ်တန်းအချက်ဖြစ်ပုံမျိုးဟုတ်ကဲ့ဗမာပြည်မှာ၅စင်းကိုမရောက်သေးဘူးခီးသားလုပ်ငန်းဖြစ်တဲ့နေရာမှာနိုင်ငံတော်အတွက်နိုင်ငံသားဝင်ငွေရတာရယ်ဟိုတယ်နဲ့ခီးသားစီးပွားရေးလုပ်ငန်းရှင်ကြီးတွေလုပ်ဖြစ်တာရယ်လောက်ကိုပဲမကြည့်သင့်ပါဘူးကောင်းရွက်တထိုးဈေးတွေကအစစိုက်ကားသမားမြင်းတဲ့သမားစတာတွေအပြင်အသေးစားဟိုတယ်လုပ်ငန်းမျိုးတွေလည်းထပ်တ
ဒီနေ့ကျွန်တော်ကပေါင်းစုံကပြည်သူတွေလည်းခီးသွားလုပ်ငန်းရဲ့အသီးပွင့်တွေကိုခန်းစားရမှာပါတစ်ဖက်ကလည်းဟိုတယ်ကြီးတွေမှာမတဲခုနိုင်တဲ့နိုင်ငံသားမျိုးတွေလည်းမြန်မာနိုင်ငံကိုလာရောက်လည်ပတ်နိုင်မှာဖြစ်ပါတယ်မြန်မာခီးသွားလုပ်ငန်းမြင့်တင်မှုပထမအဆင့်ရှင်ပြန်ရမယ်ဒေသတွင်းနိုင်ငံတွေကတော့လာအိုနိုင်ငံနဲ့ကမ္ဘောဒီးယားနိုင်ငံတွေပဲဖြစ်တယ်လို့မြန်မာခီးသွားလုပ်ငန်
ဟာကမ္ဘာလှည့်ခရီးသွားတွေကိုအလဲတကူဆွဲဆောင်နိုင်တဲ့အရာတွေဖြစ်ပြီးမြန်မာခရီးသွားလုပ်ငန်းကိုအဓိကအဟံအတားဖြစ်စေနာကတော့မြန်မာငွေကြေးစနစ်ပဲဖြစ်ပါတယ်။လာအိုနဲ့ကမ္ဘောဒီးယားနိုင်ငံတွေမှာနိုင်ငံသားခရီးသွားတွေဟာသူတို့နိုင်ငံရဲ့ငွေကြေးအပြင်အမေရိကန်ဒေါ်လာနဲ့အင်းနီချင်းထိုင်းနိုင်ငံကဘတ်ငွေကိုလည်းသုံးလို့ရပါတယ်။ဒါအပြင်နိုင်ငံသားတွေမှာပါလာတဲ့သက်ဆိုင်ရာငွေကြေးကိုနေ့စဉ်ပြောင်းလဲနေတဲ့ငွေဈေးအတိုင်းအလွယ်တကူလဲလှယ်လို့ရတဲ့တရားဝင်ငွေလဲဆိုင်တွေကိုနေရာအနှံ့ပွင့်ပေးထားပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာတော့အစိုးရကအမေရိကန်ဒေါ်လာကို6ကျပ်ခွဲသတ်မှတ်ထားတာ1950ကျော်ကတည်းကဒီကနေ့အထိပါပဲ။မောင်ကိုဈေးကွက်မှာတော့အမေရိကန်ဒေါ်လာဈေးနေ့စဉ်ပြောင်းလဲနေပေမဲ့တရားဝင်လဲလှယ်ခွင့်မရတာဖြစ်တဲ့အတွက်ဒါဟာခီးသွားလုပ်ငန်းကိုများစွာထိခိုက်စေပါတယ်။ဒီကနေ့အမေရိကန်ဒေါ်လာပေါက်ဈေးက830ကျပ်ဝန်းကျင်ဖြစ်ပြီး FECT unit ကိုတော့820ကျပ်ဝန်းကျင်ဈေးပေါက်ပါတယ်။ရွှေကတော့အခောက်ရွှေတစ်ကျပ်သားကို636,500ကျပ်ဈေးပေါက်ပါတယ်ခင်ဗျာ။ဒီကနေ့2012ခုနှစ်မေလ23ရက်တောက်ကြနေ့ည8နာရီအထိဆက်သွယ်မေးမြန်းချက်တွေပြည်ရင်းပြည်ပဒီမိုကရက်တစ်မြမအတန်သတင်းတောက်တွေသတင်းပေးပို့ချက်တွေကိုစုစည်းတင်ဆက်ခဲ့တာဖြစ်ပါတယ်ဆယ်ရီဒီမိုကရက်တစ်မြမအတန်ရဲ့အပတ်စဉ်အစီအစဉ်တွေကိုရှုစားနိုင်ကြပါပြီအခုအစီအစဉ်တွေကိုဖတ်ကြားတင်ဆက်ခဲ့တာကျွန်တော်နေဇော်နေပါခင်ဗျာ